Namo tathā bhagavato arahato dhammadhambuddhaṃ. Namo tathā bhagavato arahato dhammadhambuddhaṃ. Namo tathā bhagavato arahato dhammadhambuddhaṃ. ဦးဇင်တို့ဒီနေ့အမုဒ္ဒမောသံဒီတို့ကိုရောက်ရပါတော့ဟုတ်တယ်နော်ဓမ္မရတော်ဆုံးနော်မဖေရမုတ်တာမောတယ်မဖေရအမုဒ္ဒမောသံเนี่ยအဲ့တော့အမုဒ္ဒအမုဒ္ဒရာဤမောမအခရာကိုသင်သပြုမယ်ဘာကြောင့်ဆိုတာမပါဘူးဘာကြောင့်ဆိုတာမပါဘူးဆိုတော့ရှေ့သူအဥ္စာတွေကြည့်မယ်ဆိုလို့ရှိရင်သီဝိဘတ်ကြောင့်အနမုံတကတ္တာဒီစကလုံးတွေသူလိုက်လာမှာပေါ့နော်အဲ့ဒီအတွက်ကြောင့်နသီဝိဘတ်ကြောင့်နပိုးလိမ်မောသောအမုဒ္ဒရာရဲ့မအခရာကိုသပြုမယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ကဲဓမ္မိုင်းတော်ဆုံးကတော့လုံးနဲ့ဆိုလိုက်ပါဦးတိပိမဗျာအမုဒ္ဒမောတံတိမ်မိသီဝိဘတ်ကြောင့်အနပုံတကတ္တနပုံလေးမဟုတ်သောအမုဒ္ဒမုဒ္ဒအမုဒ္ဒတာဤမောမအခရာသည်တန်တအဖြစ်သို့ဝါဝိကအဖြစ်အပိစ္စတိရောက်ဤအတုဟုသည်ဒီပါဗျာအတုဟုဒီတဲ့အဲ့တော့ဒါဆိုလို့ရှိရင်အမုဒ္ဒအမုဒ္ဒတ္တပေါ့နော်အမုဒ္ဒတ္တရှေ့သူကနေလိုက်လာတဲ့ဥစ္စာဓာဒီနဘုံလေးမဟုတ်ပါဘူးဆိုတော့အနဘုံတက္ကတာဆိုတဲ့စကားလုံးထပ်ပြရပေါ့အမုဒ္ဒတ္တအနဘုံတက္ကတာအဲ့တော့ဝိသေသနာဝိသေသရမှာတခါတည်းကြလို့ရှိရင်နောက်ဘက်ကနေပြီးတော့ထုပြတာလည်းရှိရပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်နဘုံလေးမဟုတ်တော့အမုဒ္ဒတ္တဆိုလို့ရှိရင်နောက်ဘက်ကနေပြီးတော့ဦးဇင်းတို့အထုသူပြောတယ်ပေါ့နော်အာနပုံကတ္တနပုံလင်မဟုတ်တော့အမုတ်တတ္တနအမုတ်တရာကြီးအဲ့တော့ပါဠိတရာထားတဲ့ခါမှာတခါတည်းကြားလို့ရှိရင်တော့ဟိုအဲ့ဒီဝိသေသနာတရာကိုရှေ့ရထားတယ်ပေါ့နော်ရှေ့ရထားတယ်ဝိသေသနာနောက်ထားဒီမှာဆိုလို့ရှိရင်အထုပြုတဲ့အမုတ်တရာဘာအမုတ်တရာလဲဆိုလို့ရှိရင်နပုံလင်မဟုတ်တော့လို့ပြောတဲ့အထုပြုတဲ့ဝိသေသနာကိုနောက်အနေပြီးတော့ထားတယ်ဒီလိုမျိုးလည်းအထုပြုတာပဲပေါ့နော်အဲ့ဒီလိုမျိုးပုံစံနဲ့လည်းရှိနိုင်တယ်ပေါ့အမုဒ္ဒတ္တအမုဒ္ဒတ္တအနမုဒ္ဒကတ္တမောအဲ့ဒီမောကကြတော့မကာရောပေါ့အဲ့တော့သူကမအခရာဆိုတဲ့ဖြစ်သွားပြီသုံးစင်မာတို့ကတော့အချင်းလိုတဲ့အတွက်ကြောင့်မောလို့ပြောဗုဒ္ဓကျတော့နည်းနည်းလေးချက်လိုတဲ့အတွက်ကြောင့်မကာရောလို့သုံးတယ်သံသာဖြစ်သို့အပိစ္စတေရောက်ရဆိုအဲ့တော့သူ့ကိုလည်းပဲသံကိုလည်းပဲသအခရာသို့ဆိုပြီးတော့သကာရံလို့ဖွင့်တယ်အဲ့တော့သူကတော့ဒီမှာတော့အဓိပ္ပာယ်ဖြစ်သုံးစင်ဆိုတော့ဖြစ်ပြီးတော့တိရမှာဆိုတော့သူကဒီလောက်ပဲအမုံသမောသံအဲ့တော့ဒီမှာတော့အပိစ္စတိဝါလို့ထည့်ပေးတယ်ပေါ့နော်သကာရမပိစ္စတိဝါအဲ့တော့ရှေ့သူကနေလိုက်လာတဲ့နိမိတ်ကိုထည့်ပေးတယ်ပေါ့သိမ့်မီဝိဘတ်သိမ့်မီအတုရာစာအတုရာစာအဲ့တော့ဒီအတုဒီမှာလဲအတုဒီမှာလဲအတုဒါပေမဲ့ရာစာနဲ့တွေ့တဲ့ကြတော့ဒီအတုဒီပုံလေးပုံလေးရဲ့ရုပ်သင်ကိုသူပြလို့ညင်းဖြစ်တယ်ပေါ့အဋ္ဌိနဲ့တွေ့တဲ့ကြတော့ဒီအတုဒီအဋ္ဌိလေးလို့ပြောပေါ့အတုရာစာအတု80အဲ့တော့ဒီမှာဟိုအမြဲတမ်းမားကိုအသပြုတာမဟုတ်ပါဘူးပေါ့မပြုတာလည်းရှိပါသေးတယ်ပေါ့အဲ့တော့အမှုကောရာဇာအမှုက80ပေါ့အမှုကောရာဇာအမှုက80အာနဘုံလကတေတိကိမတ်တံနဘုံလေးမဟုတ်ဘူးဆိုလို့ရှိရင်တော့ဒီလိုနဲ့စီရင်လို့မရပါဘူးပေါ့နော်အဲ့တော့အဒုပုပ္ပံဝီရောစတိအမှုတေတိကိမတ်တံတဲ့သီဝရမှန်တဲ့အမှုတရာမဟုတ်ပြန်တော့လေမရပါဘူးဆိုတော့ဣမတရာရဲ့အယံပြုနဲ့ထုတ်ပြတာပေါ့နော်အယံပုရိသောဒိဋ္ဌိသီမိတိကိမတ်ထံအမှုတရာတော့မှန်ပါတယ်သီဝတ်မဟုတ်ဘူးဆိုလို့ရှိရင်လည်းသာမပြုပါဘူးဆိုတော့အံဝိဘတ်နဲ့ထုတ်ပြပါဦးအမုံပုရိသံပတ္တိပတ်အမုံပုရိသံပတ္တိတဲ့ကဲဓမ္မိုက်တန်စီဆိုကြည့်အောင်ဓမ္မိုက်ဝုဒ္ဓတင်ပါဗျာအမုတ္တမောတံအမှုတတ္တတအနပုံတကတမကာရောတကာကာရမပစ္စတိဝါတိမ့်မိဝိပတ်တိမ့်မိအတုရာဇာအတုအဋ္ဌိအမှုကောရာဇာအမှုကောအမှုကာအဋ္ဌိအနပုံတကတေတိကိမထံအဒုံပုပ္ပံဝီရောဇတိအမုတ်တေတိကိမထံအယံပုရိသောတိဋ္ဌတိတိမ့်မိတိကိမထံအမုံပုရိတံပတ္တတိပါဗျာ
ဓမ္မိုင်းတနေပါဗျာပတ်သက်သိဗျာအာဟိုသိနဲ့သီဝိပတ်နဲ့ကျမဗျာပတ်သက်သိပါဗျာကျမဗျာဆိုအမှန်လားဗျာဆိုအမှန်ဓမ္မိုင်းကျမဗျာအမုတ်တမောတံအမှုတတတအာနပုံတကတမကာရောတကာရမပိစတိဝါတိန်မိဝိဘတ်တိန်မိအတုရာဇာအတုအဋ္ဌိအမှုကောရာဇာအမှုကာအဋ္ဌိအာနပုံတကတိတိတိမထံအဒုံပုပ်ဖန်ဝီရောစတိအမုတ်တိတိကိမထံအယံပုရိသောတိဋ္ဌတိတိမ်မီတိကိမထံအမုံပုရိတံပတ္တတိပါဗျာအဲ့ဒီအဲ့တော့အဲ့တော့ဒီအသီးဝိဘတ်ကြောင့်သီးဝိဘတ်ကြောင့်ပေါ့အာသီးဝိဘတ်ကြောင့်အမှုတ္တတာအနဘုံသကတနဘုံလေမဟုတ်သောအမှုတ္တရာရဲ့မာကိုတန်ကာရမဘိစတိသပြုမယ်လို့သပြုမယ်လို့ပြောတော့အတုရာဇာထုံမင်းသည်အဲ့တော့ဒါဆိုလို့ရှိရင် तू ပြောတဲ့အတိုင်းအမှုတ္တရာမှာအမှုတီးပြီးတော့သီဝိဘတ်သက်အဲ့တော့ဒီအမှုတီးရာဇာလို့ပြောတဲ့အတွက်ကြောင့်ပုံလင်အမှုသက်တာပေါ့နော်ပုံလင်အမှုသက်တာအမှုသက်တာအဲ့တော့ဒီသွန်းနဲ့အမှုသာနောက်သီဘတ်ကြောင့်အမှုသရမကိုသပြုလိုက်တယ်ဆိုတော့သပြုလိုက်တယ်ဆိုတော့အတုဖြစ်သွားမှာအဲ့တော့သီပုံမယ်သီကိုခြေလိုက်ရပါပေါ့နော်သီကိုခြေလိုက်တယ်ဆိုလို့ရှိရင်အတုပြီးပြီအမိုင်းတော်ဆုံးရတော့အတုရာဇာတိမဖျံအတုရာဇာ၌အတုကိုအမှုလိန်ဒီဒီကို၍အနက်ပေးသောကြောင့်လင်ကတိပထမဟုသောသူဖြင့်လိန်အနက်၌ပထမဤကဝုတ်သီဝိပတ်သံအမုတ်တမောတံဟုသောသူဖြင့်အမုတ်တမောတံဟုသောသူဖြင့်နောက်သီဝိပတ်နှောင်းသောကြောင့်အမှုတတာဤမကိုသာယူတေတာတော်လောဘံကာတိပိဟုသောသူဖြင့်နောက်သီဝိပတ်ကိုဒီအတုကပြီးပါဖြင့်အတုကပြီးအဲ့တော့အတုအဋ္ဌိတဲ့အတူတူပဲတမိုင်းတော်မြတ်စပဲအတုအဋ္ဌိအတုကိုတွက်ကြည့်ပါဦးဒီမှာဗျာအတုအဋ္ဌိအတုအဋ္ဌိမှာအတုအဋ္ဌိကိုအတုအမှုတီအမှုတရာတီအမှုတရာတီပထမဧကဝုတ်တိဝိဘသက်တိဝိဘသက်ပြီးတော့အမုတ်တမောတန်ဟူသောတုတ်ကြီးနောက်တိဝိဘကြောင့်အမှုတရာဤမာကိုတပြုပါပြုလိုက်တော့အတုဖြစ်သွားရောအတုဖြစ်ပြီးတော့တေတာတော်လောဘံခာတိပိဟူသောတုတ်ပြီတိဝိဘက်ကိုခြေအတုကပြီးပါဗျာအတုကပြီးအဲ့တော့အမှုကောရာဇာမှာကြားလို့ရှိရင်တော့အမှုတီမယ်နောက်တခါတိဝိဘက်လက်မယ်အဲ့တော့မကိုသပြုစင်တော်လဲပဲဒီမှာဝါဒရာလေးပါတဲ့အတွက်ကြောင့်တားမြင်ထားတော့ကြာမပြုပါဘူးเนาะအဲ့တော့တားမြင်ထားတာတော့မဆိုတော့ဘူးအမှုကဖြစ်အောင်ဆိုလို့ရှိရင်အဲ့တော့ကလို့တယ်အဲ့တော့ကလာမယ်ပေါ့เนาะကလာပြီးတော့အခါမှာသိဖို့အော့ပြူတယ်ဆိုလို့ရှိရင်ဒီကိုအော့ပြူတယ်ဆိုလို့ရှိရင်အမှုကောပြီးမှာပေါ့နော်ကဲတမိုင်းတော်လင်းတော်အမှုကောရာဇာမှာအမှုကောအမှုကောအမှုကောကိုအမှုလိန်ဒီအမှုလိန်ဒီဒီဝိအနေပေးတော့ကြောင့်လိင်ကတိပထမဟူသောတုတ်ဖြင့်လိယနန်၌ပထမဧကဝုတ်ဒီဝိပတ်တပ်ပတော်ကောဟူသောတုတ်ဖြင့်ယေတပတော်ကောဟူတော်တုတ်ဖြေကလာလိုက်ပြီးတော့အမှုကဖြစ်သွားပြီ။အဲဆိုတော်ဟူတော်တုတ်ဖြေအကရဏနာမနောင်တော်တိဝိဘက်ကိုအောပြုကကိုခွင်းချေကံအမှုကောကပြီးပါဗျာ။အမှုကောကပြီ။အဲ့တော့အမှုကကြတော့ကလာပြီးတော့အမှုကဖြစ်တဲ့အခါမှာဒီအာ80ဆိုတကအပစ်စီးတယ်ပေါ့နော်။အဲ့ဒါပြီးတဲ့အခါမှာနာငတ်တိတဲ့တိဝိဘက်ကိုခြေတယ်ဆိုလို့ရှိရင်ကင်ညာတို့လိုခြေလိုက်တယ်ဆိုလို့ရှိရင်အမှုကလို့ပြီးမှာပေါ့နော်။အမှုကလို့ပြင်ပါအဲ့တော့ဒါအမှုကတော့မတွေ့တော့ဘူးเนาะဒါဆိုလို့ရှိရင်ကလာတယ်သဘောတော်ကိုသုံးတယ်ကလာတယ်ဆိုတာသိစေလို့ရင်းပြေတော့အနဘုံတကတိတိကိမတန်နဘုံလေးမဟုတ်ဘူးဆိုတော့နဘုံလေးမဟုတ်ပါဘူးဆိုတော့ဒီမှာဒါဆိုလို့ရှိရင်အမှုတတာတော့ဖြစ်တယ်ပုပ်ဖန်တဲ့အတွက်ကြောင့်ဒါနဘုံလေးလို့ပြောတယ်အဲ့တော့ तू อ่ะသီးပြီးပတ်လဲမှန်တယ်ပေါ့သီးပြီးပတ်လဲမှန်တယ်အဲ့တော့အမှုတိကနေအဒုံဖြစ်အောင်တမိုက်ဒိုမီကိုတွေ့အောင်
တမဖေအမှုတီအဲ့ဆိုအမှုတီရနေအထုံဖြစ်အောင်ကြောင့်ဟောဖေခဏလေးဖေဟိုကဣမတိတမန္တိတုနပုံတကေတမဖေအဲ့ဆိုအထုံကိုအမှုတတာတီအမှုမဟုတ်ပါဘူးဗျာအမှုတီအမှုအထုံကိုအမှုလိန်တီတီဟွေးအနက်ပေးတော့ကြောင့်ရင္ကတိပထမဟုသောတုတ်ဖြင့်လေအနက်၌ပထမဧကဝုတိဝိပတ်တ။အဲဒါတော့ခုနကအမကဣမတိတမန္တိတုနပုံတကေဟုသောတုတ်ဖြင့်တမန်ဟုတ်ပါမလား။ဣမသလည်းဒီမှာလည်းဣမသတွေလည်းမဟုတ်ပါလား။ဣမတိတမန္တိတုနဲ့ဣမသဣဒံအန္တိတုနပုံတကေဆိုတော့ဟောကြအထုံတရားကြအမုဒ္ဒမောတန်ဟောကြကဟောအထုံပြုမှာကြတော့အမုဒ္ဒမောတန်ရေနောက်တစ်ခုကရှိပါဘူးအမုဒ္ဒထုံအမုဒ္ဒထုံတင်ပါဗျာဘယ်တော့အဲ့တုံမေ့နေတာဗျာအဲ့ဒီသလို့ရဲ့အောက်မှာပေါ့နော်ဣမတရာမှာအမုဒ္ဒတုံဆိုပြီးတော့အမှုတရာကိုလည်းပဲအထုံပြုမယ်အဲ့တော့လိုအပ်တဲ့ဥစ္စာကိုဣမန္တိတမန္တိတုနဘုံတကေကလိုက်လာတင်ပါဗျာအထုံအထုံကအထုံအတော်ကအမုတ်တာတုံကဘယ်တော့မြည်နေတာခင်ဗျာအမုတ်တာတုံဟူသောသို့ဖြင့်အမှုတရာကိုဝိပန်းနဲ့တကွာသိပန်းနဲ့တကွာအတုံပြုတင်ပါဗျာအဲ့ဒါပြန်ဆိုပါမယ်ခင်ဗျာအတုံကိုအမှုလိန်တီတီဝေးအနက်ပေးတော့ကြောင့်လင်္ကတ်ဒီပထမဟူသောသို့ဖြင့်လေအနက်၌ပထမဧကဝုတ်တိဝိပတ်တဲ့ပြောအမုတ်တာတုံဟူသောသို့ဖြင့်နောက်တိဝိပတ်နောင်တော့ကြောင့်အမှုတတာကိုတိဝိပတ်နဲ့တကွာအထုံပြုအထုံကပြီးပြီပါဗျာအထုံကပြီးပေါ့အဲ့တော့အမှုတတုံနောက်အမှုတတိကိမန့်ထံအမှုတတာမဟုတ်ဘူးအဲ့တော့ဘာတတာလဲဆိုလို့ရှိရင်ဤမဖြစ်နေတယ်အယံပုရိသောအာတိဝိပတ်ဖြစ်နေတယ်အဲ့တော့ဒါဆိုလို့ရှိရင်ဤမနဲ့သိရနေပြီးတော့အယံဖြစ်အောင်တွဲရမှာအဲ့တော့ဓမ္မိုက်တော်သန်းဆိုရင်အယံဤမတတာနဲ့ဒီမှာအတင်းပါဗျာအယံကိုဣမတရာတိအဲတီဝိနဲ့ပေးတော့တောင်းလေကတိပထမဟူသောတုတ်ဖြင့်လေနဲ့၌ပထမဧကဝုတ်တိဝိပတ်သက်အနပုံတကတ်တာယံတိမ်မိဟူသောတုတ်ဖြင့်နောက်တိဝိပဲနှောင်းသောကြောင့်နပုံလိမ်မဟုတ်သောဣမတရာကိုအယံပြုအဲ့ဒါပြောတေတာတော့လောပံဂါတိပိနဲ့နောက်တိဝိပဲကိုခြေအယံကပြီးပါဗျာအယံကပြီးဓမ္မတော်မြတ်ဆက်ပဲသိမိတိကိမန္တံနဲ့သိဝိပတ်မဟုတ်ဘူး။သိဝိပတ်မဟုတ်ပါဘူးဆိုတော့အမုံပုရိသံပတ်သက်ဒီမှာဘာဝိပတ်အမုံပုရိသံကိုပြောရလားဗျာ။အမုံသူပြလို့ရင်းဒီဒီသိမိတိကိမန္တံအမုံပုရိသံပတ်သက်ဒီမှာဒီသိဝိပတ်မဟုတ်ပါဘူးလို့ပြောလို့ဒီပုရိသံအမှုတရာကိုပြောလို့သိဝိပတ်မဟုတ်ဘူးဆိုတော့ဘာဝိပတ်တုံးစင်သိဝိပတ်လားทำไมปุริตันบาวิบัตปุริตันอันวิบัตมะล่ะเปียอันวิบัตဆိုလို့ရှင်အမုံကလည်းအန်ဝိဘတ်ဟုတ်ပါဘော तू อ่ะဒီအမုံကိုမသိမှာဆိုတော့ปุริตันเนี่ยတွဲပေးထားတယ်ဆိုတော့အန်ဝိဘတ်ကဲทำไมအဆိုလို့ရှင်အမုံကိုတွဲလိုက်ပါအမုံကိုအန်ဝိဘတ်ဆိုတော့ပြီးတော့တောက်တောင်းနေရအောင်ဘလအမုံသုံးဖို့ခဏထားလိုက်အဒီအမှုအန်ကနေပြီးတော့အမုံဖြစ်အောင်ဘလို့လောက်အောင်သုံးစင်ကိုခဏထားလိုက်ဟိုဟာဂဲနေဆိုခွင်းချေကဲ့ယုံမဲ့ရတော့မှာပေါ့တမိုင်းခွင်းချေဆိုလို့ရှိရင်ဥကိုချေလဲအမှန်လို့ဖြစ်သွားမှာပေါ့ဟုတ်ဟုတ်ချေစရာမလိုအမှုကိုဟိုအန်နဲ့ပေါင်းလိုက်ယုံမဲ့အမှုကိုအန်နဲ့ပေါင်းရင်ဘလို့ပေါင်းမအောင်တမိုင်းရအန်နဲ့ပေါင်းရင်လေဟိုမားလေမဥလည်းရှိတယ်အလည်းရှိတယ်မအရကက်စရာသရကပေါင်းမယ်ဆိုလို့ရှင်ဥရောအသရရောကတ်တယ်လို့ဖြစ်နေမှာပေါ့ဟုတ်ပါတယ်အဲ့ဒါဆိုဘုံမပြရောအဲ့ဒီတကွာလားဟဲ့မဟုတ်ဘူးအဲ့ဝိဘတ်နေ့တကွာနေကဟိတ်မဟုတ်ဘူးအင်းဝင်လို့ဝင်လာစားလာအမောအဲ့မောနေကဟိတ်တန်အမောနေကဟိတ်တန်စားလာပြီဇာမန်ပဲပဲတွားတွေ့ရောဒီမပြလာနောင်မှာရှိတယ်ဒီအန်လေးကိုဒီမှာနေကေးပြုတ်လိုက်တယ်ဒီနီးနဲ့ပဲရမှာလीတခြားနီးနဲ့ဥမာကဲ့တယ်ခွင့်ချေကတ်ဆိုလို့ရှင်တယ်ဒါကိုခြေတယ်ဆိုလို့ရှင်တယ်အမှန်လို့ဖြစ်သွားမှာနောက်ကိုခြေနောက်ကိုခြေပြန်တော့လည်းမရဘူးအဲ့ဒီနောက်ဥဒရကြောင့်နောက်အာဒရကိုခြေဆိုဒီလိုကလည်းမဖြစ်ဘူးအဲ့တော့ဒီအန်ကို
နေကေလူနေတာကနေကေလေးပဲလူတယ်အဲ့တော့အန်ကူနေကေပြုဖို့ပဲရှိရပါဘူးဟောအဲ့ဒါဆိုရင်ဥကိုလာနီမဲ့ပြီးတော့မှအန်ကူလာနောက်ဖြစ်တော့အန်ကူနေကေဟိပြုပေါ့အန်ကူနေကေဟိပြုရမှာတင်ပါဗျာအဲဓမ္မိုင်းမေးနေတယ်ဆိုတော့ဓမ္မိုင်းဆိုလိုက်ပါဘူးအမုံကိုအမုံနေကေတန်ဇာလပိဟိတင်ပါဗျာအမုံကိုအမှုတရာဒီဒုတိယဧကဝောအန်ဝိဘသက်အဝိဘသက်ပြီးတော့ဤဝိနုဝနာဇာလာဟုသောတုတ်ပြေအမှုဤဥကိုဓာမီမဲ့ပြီးတော့ရှင်အမောနေကဟိတဇာလာပေဟိဥသောတုတ်ပြေလာနံလာနံအဝိဘကိုလာနံအဝိဘလာနံပြီးတော့မေ့တော့ကိုလာနံအဝိဘကိုမထနိုင်နေကေပြုလာနံအဝိဘကိုမထနိုင်နေကေဟိပြုအမုံငါပြီးပါဗျာအမောကပြီအဲ့တော့တခါတည်းကြလို့ရှိရင်လွယ်လွန်အားကြီးတဲ့ဥစ္စာတွေလဲလွယ်တယ်လွယ်တယ်ဆိုတာကြာလို့ရှိရင်အဲ့လားဘလို့ဖြစ်သွားလဲဆိုလို့ရှိရင်နည်းနည်းလေးမေ့သွားအုံနောက်ထဲသိဖွက်မလားတော့တင်ပါဗျာမေ့သွားပြီရောအဲ့တော့ဒါဆိုလို့ရှိရင်ဒီနေ့ဥစဉ်ရူပသတိရနှုတ်မထုတ်ရသေးဘူးပေါ့နော်အဲ့တော့ဒီတိုင်းကြည့်လိုက်အောင်ရူပသတိဒါရူပသတိသုတ်စင်ပေါ့220စာမျက်နှာ106ရူပသတိ106အမှတော်စုကတော့တွေ့ပြီလားခဏလေးပြရှာလို့စာမျက်နှာ106ပြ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 အဲ့တော့သူကတော့အမှုတတဘေဒောတဲ့အမှုတတမှာဘေဒောဆိုတာဖူးတဲ့ဟာလေးပဲပြောမယ်ပေါ့နော်အဲ့တော့အမှုသိစအဲ့တော့အနပုံစံအမှုတတမကရောသကရောအသူရာဇာအဲ့တော့သူ့မှာအမှုလမောသံသူ့မှာမထူးဘူးပေါ့နော်ရူပသတိမှာအဲ့ဒီရဲ့နောက်ကိုတစ်ချက်ကြောကြည့်လိုက်တပ်ဘတော်ကောတပ်ဘတော်ကောသူ့ကိုအဘရောတို့ရဲ့ဝုဒ္ဓိမှာအမုသံအောက်ဆုံးနှစ်ကြောင်းပေါ့အမုသံမောသံတိဝိနာတိကာရေနယောဂေနသကာရိပိသာတိသောတဲ့ပါသာတိသောတမိုင်းတွင်လဲတော့တွေ့လားအဲ့ပါဠိအမုသံမောသံတိဝိနာတိကာရေနယောဂေနလာကဲဖတ်တယ်မအောင်အဲ့ပါဠိအမௌဒမောတန်တိဝိနာတိကာရိနာယောဂိနာတကာရိပိတာတာတိတော်ပါဗျာဟဲ့အဲ့ဒီတကာရိပိဟုတ်ပါဘူးဦးစင်းကြည့်တာတကာရိပိတကာရိပိတကာရိပိတာတိတော်ပါဗျာဟောဒီစာအုပ်ကမှန်ပါဦးနေအပြစ်စာဥကသကာရီပြီးပြည့်တယ်။ဟိုတပီးတော့လည်းသကာရီပြီးပြည့်။သကာရီပြီးမရှိအောင်။သကာကြီးသကာကြီးပဲ။ဒီတိုက်ပြရမှာကကာရီပြီး။ကာရီပြီးတင်ပါ့။ကကြီးနော်။ကကြီးပြရမှာ။ဦးစင်းအပြစ်စာဥမှာလည်းသကာရီပြီးပြည့်။ကပြည့်။ပြည့်ကကကြီးလို့ပြရမှာ။ဒီဟာအခုဦးစင်း second share ထားတဲ့ဥစ္စာအမှန်ပဲ။အဲ့တော့အဲ့ဒါနိမိတ်ပဲပေါ့နော်။အမှုသမောသံမှာနိမိတ်ကပါတယ်။တိမ်မိဝိဘေကြောင့်ဟုတ်တိမ်မိတိမ်မိအဲ့တော့ကအဲ့ဒီတိမ်မိကစိတ်ပြန်လေးလိုက်လာတယ်ဝိနန္ဒီကာရရဲ့သဘောအကူပဲအလိုက်ပို့ကိုကျင်လိုက်တာပေါ့အဲ့တော့ဒီမှာကျင်တဲ့အလိုက်ပို့ကဘာလဲဆိုလို့ရှင်တိမ်မိပဲအဲ့တော့တိမ်မိကျင်တယ်ဆိုလို့ရှင်တိမ်မိနေရာမှာအစားထိုးတာဘာလဲဆိုလို့ရှင်ကကရိပိပဲကအခရာကြောင့်အမှုမှာရှိတဲ့မကိုပြပြမယ်အမုသာအဥပမာတိမ်မိဆိုတဲ့နေရာမှာကကာရီပိကကရာကြောင့်လေအမုသာကွာအာနဘုံကတ္တလိုက်ဦးမအာနဘုံကတ္တတပုံးလေးမဟုတ်တော့အမုသာအမုတရိုင်းမောမကရာဒီလေတန်သာဖြစ်လို့အပိစိတ်ရောက်ဤအဲ့တော့သေမိဆိုတဲ့နေရာလေးမှာပဲပြောင်းသွားလိုက်တယ်ဒီဝိနာတိခါရာယောဂဥပါကအဲ့ဒီအတွေ့ကြောင့်ဦးဇင်းတို့ကဘာဖြစ်မှာလဲဆိုလို့ရှင်အဲ့တော့အဲသူပုံစံတိုက်ကြည့်လိုက်မှာဆိုလို့ရှင်အာနောက်မှာကရှိရမယ်တဲ့အမှုကအမှုကိုအဲ့ဒီကကြောင့်ဒီမကိုသပြုမယ်ဆိုတော့အတုဖြစ်မှာပေါ့အဲ့တော့အတုကဆိုတာဤကိုအောပြုတယ်ဆိုရင်အတုကောလို့ဖြစ်မှာအဲ့တော့ဒါဆိုလို့ရှင်အမှုသမောသံတို့မှာဝိနာတိကာရယောဂဥပါကရှိတယ်အဲ့ဒီယောနာတိအဲဝိနာတိကာရယောဂဥပါကကကအခရာကြောင့်ကအခရာကြောင့်အမှုရဲ့မကိုတပြုမယ်တပြုမယ်
တပ်ပြုမယ်ဒါမဲ့အမြဲတမ်းတော့မဟုတ်ဘူး we get တပ်တိတိကျကျဆိုလို့ရှိရင်တော့ we get တပ်ပြုမယ်သူကအမြဲတမ်းတပ်ပြုမယ်ဆိုလို့ရှိရင်အတုကောဆိုတဲ့စကားလုံးပဲရှိရမှာဟာဒီမှာသာဒေသာဘာဝေသာအဒေသာဘာဝေဆိုလို့ရှိရင်သမပြုဘူးဆိုလို့ရှိရင်အမှုကောလို့ဖြစ်မယ်ပေါ့အဒီနေရာမှာသမဟုတ်ဆိုအမှုကောလို့ဖြစ်တာဒါဆိုလို့ရှိရင်သအပြုဟာ we get ဖြစ်သွားဒါဆိုလို့ရှင်အစကဝိနာတိကာရယောဂဝိပါကကိုပြန်ပြီးတော့ဒိဗေဖော်မယ်ဆိုလို့ရှင်သူ့မှာတော့ဝိကက်ဆိုတဲ့စကားလုံးမပါဘူးနောက်ဟာဒီအတုကောနဲ့အမှုကောကိုထောက်ဆသောအဖြစ်သာပြုသည်ဝိကက်တခဏယံဆိုတဲ့သဘောတည်းပါအဲ့ဒီအတွက်ကြောင့်အမှုသမောတန်ဟူသောဝိနာတိကာရယောဂဝိပါကဖြင့်ကအခရာကြောင့်အမှုဤသကိုအမှုဤမကိုဝိကက်သာပြုပါသည်အဲ့တော့ကဲတမိုက်တော်မဆွေအမှုသာမောသံမှာဝိနာတိကာရယောဂဝိပါကရဲ့အကျိုးကိုရေးပြပါဆိုလို့ရှိရင် yeah အမှုသာတန်တိဝိဒာနိကာရဏယောဂနာမြမလိုပဲမြမလိုဆိုလို့ရှိရင်တော့ဟိုဟာလေးလိုက်ပုတ်ကိုကျင်ွေးဖြစ်တော့အမှုသာမောသံဟူသောယောဂဝိပါကဖြင့်ကာယခရာကြောင့်လေမဟုတ်တာဖြစ်နိုင်ပါသည်ဝိနာတိကာရယောဂဥပါကလို့တဲ့ဝိနာတိကာရယောဂဥပါကဖြင့်ယောဂဝိပါကဖြင့်ကာယခရာကြောင့်လေမကိုသပြုနိုင်ပါသည်အမှုဤမကိုအမှုဤမကိုသပြုနိုင်ပါသည်ဝိကက်သပြုနိုင်ပါသည်ပေါ့ဝိကက်သပြုနိုင်ပါသည်တင်ပါဗျာအဲ့တော့အဝိကက်ဆိုတဲ့စကားလုံးလည်းပါမနော်အဲ့တော့သူ့မှာတိုက်ရဲမပါဘိမဲ့အောက်ကအသူကောအမှုကောကိုသွားကြည့်လိုက်ဒါဆိုလို့ရှိရင်အမှုသာမောသံတို့မှာဦးဇင်းတို့ဝိပါဒိတိနေနဲ့မှတ်ရမှာဆိုတော့မှတ်မယ်ကာရတောင်းတောင်းစပါလေမဟုတ်ဘူးဝိနာတိကာရလေးလက်ရေးတာပါဗျာဟောဝိနာတိကာရယောဂဝိအဲ့တော့အဲ့ဒါလေးကိုဒီမှာအမှုသာမောသံမှာသေမိဟူသောအလိုက်ပို့ဒီနားလေးမှာကတ်ရေးထားလိုက်ယူပဲပေါ့နော်ဟိုဒီမှာကတ်ရေးထားဒီမှာဝိနာတိကာရရှိရဲဆိုလို့ရှိရင်သေမိဆိုတဲ့အလိုက်ပို့ခြင်းသောအမှုသာမောသံဟူသောဝိနာတိကာရဝိနာတိကာရရဲ့အထူးခြားချက်ကသုတ်စင်နဲ့တူတူပဲဘာမှသုတ်စင်ကလည်းအမှုသာမောသံပဲဆိုလို့ရှိရင်ယောဂဥပါကကလည်းအမှုသာမောသံပဲပေါ့နော်အဲ့တော့အမှုသာမောသံဟူသောဝိနာတိကာရယောဂဥပါကဖြင့်အမှုတရာဤမကိုဝိကံတပြုပါသည်ဝိကံတပြုပါတိဝိဘက်တိမိဟူတော့အတိဝိဘက်ကိုကျင့်နေဆိုဘယ်လိုမျိုးကျင့်တာလဲယင်ဖေဟာအဲ့ဆိုတိဝိဘက်မှာ तू ကအဲ့ကမဖြစ်ဘူးပေါ့ကျင့်တယ်ကျင့်တယ်လို့ပြောတာဆိုတာ तू အမှုသာမောသံဒိဗေဖော်တဲ့အခါမှာတိမိဆိုတဲ့ပုတ်ပါတယ်အဲ့ဒါကိုဖယ်လိုက်ပါလို့ပြောတာကျင့်တယ်ဆိုတာဟိုရှေ့ကလိုက်လာတာအနအနပုံသက်ကရတိမိတို့ကတိမိပုတ်လိုက်လာတယ်အဲ့ဒီအလိုက်ပုတ်ကိုကျင့်လိုက်ပါတိမိကိုမယူရတော့ဘူးပေါ့ရှင်ဗျာတမိုက်ပါလေတိမိကိုမယူရတော့ဘူးပေါ့သိမ်းမိကိုအဓိပ္ပာယ်မယူနဲ့လို့ပြောတာအဲ့တော့သိမ်းမိကိုအဓိပ္ပာယ်မယူဆိုလို့ရှိရင်ဘာပဲထွက်လဲဆိုလို့ရှိရင်အမှုသဒ္ဒါရဲ့မကိုသပြုပါလို့ဒီတိုင်းပဲထွက်တယ်အဲ့ဒီအဓိပ္ပာယ်တည်းယူခိုင်းတာပေါ့သူကအမှုသဒ္ဒါရဲ့မကိုသပြုပါပဲဘာကြောင့်ညာကြောင့်ဆိုတာကို तू မပြတော့ဘူးဒါပေမဲ့ရူပတ္တိရဲ့အတ္တိချက်ညာပြန်ပြတယ်ဘယ်နေရာမှာပြုမှာလဲဆိုလို့ရှိရင်ကာယခရာလေးရှိနေတယ်ဆိုလို့ရှိရင်ပြုပါ तू ဝိပန်းကိုမသတ်မှတ်ဘူးအဲသူ့မှာလိန်ကိုမသတ်မှတ်ဘူး तू ကဝိပန်းကိုလည်းမသတ်မှတ်ဘူးလိန်ကိုလည်းမသတ်မှတ်ဘူးအဲ့ဒါကာခရာရှိနေတယ်ဆိုလို့ရှိရင်အမှုတရာရဲ့မကိုသပြုမယ်အဲ့လိုပြောဟမ်အဲ့ဒီအတွဲကြောင့်ဒါကိုတရာဆရာတွေကဘလို့ထပ်ပြီးတော့ဖြည့်ပေးလိုက်သေးလဲဆိုလို့ရှိရင်လိန်သုံးပါးဝိဘတ်ခုနှစ်သွယ်လုံးပါလို့အဲ့လိုဖြည့်လိုက်သေးတယ်အဲ့တော့ဒါကတော့ဒီထဲမှာမပါတဲ့အတွဲကြောင့်ဒီစကလုံးတွေတော့ဥစဉ်ကမဖြည့်ဘူးပေါ့နော်သူ့မှာပါဠိမှာပြထားတဲ့အတိုင်းပေါ့ဟိုအစစကလုံးတွေဖြည့်ထားဆိုတာမဟုတ်ဘူးတကယ်မှားလို့လားဆိုတာတကယ်အမှန်ပဲဟိုအဲ့ဒီကျမ်းပြဆရာတွေကသူကပါဠိတော်မှာဒီတိုင်းအကုန်လုံးဝိဘတ်ခုနှစ်သွယ်လုံးရှိနိုင်တယ်။အာလိန်သုံးပါးဆိုလုံးနဲ့လည်းရှိနိုင်တယ်။အဲ့ဒီအတွက်ကြောင့်ဒီမှာလိန်သုံးပါးဝိဘတ်ခုနှစ်သွယ်ဆိုပြီးတော့စကလုံးတွေကိုထပ်ပြီးတော့သုံးတယ်ပေါ့နော်။အဲ့တော့ဥစဉ်ကတော့အဲ့ဒီဟာတွေထည့်ရင်မှတ်နေရမှာဆိုလို့ပါဠိအရှိတိုင်းပဲအမှုသာမောသံဟူသောဝိနာတိကာရယောဂဥပါဖြစ်ကာအခရာကြောင့်အမှုတဒသတိဒါကတော့ကာရီကတော့အော်တိုမက်တစ်ထပ်ပြရမှာလေဘာကိုသပြုလဲဆိုတာအမှုတဒရဲ့မကိုသပြုပါတယ်သပြုတယ်ဆိုတာလဲရန်ခါလာဝိကလာဆိုတော့အောက်ဝကြည့်လိုက်တယ်ဆိုလို့ရှိရင်အသူကောနဲ့အမှုကောလို့ဆိုလို့ရှိရင်ဝိကသပြုပါတယ်လို့မှတ်လို့ရတယ်ပေါ့နော်အဲ့တော့အဲ့ဒီအတိုင်းလေးပဲပုံပေါ်အစကသေမိဆိုတဲ့လိုက်ပုတ်ကျင်တယ်ဆိုတာ
ဒီဘက်မှာမလုတ်ပါနဲ့လို့ပြောတာပေါ့ဒိဗေဖို့ဆောင်တဲ့အခါမှာရှေးသူကနေပြီးတော့လိုက်လာတယ်သိမ့်ပြီဆိုတဲ့ပုဂ္ဂိုလ်ဘေးဖယ်လိုက်ပါလို့ပြောတာပေါ့အဲ့ဒါကျင်လာသိမ့်ပြီဆိုတဲ့လိုက်ဖို့ကျင်တော့သူကအဲ့လိုပြောနော်အဲ့တော့ဒါဆိုလို့ရှိရင်ဒီမှာတော့အဲ့ဒီတစ်ချက်ကိုပဲမှတ်ရမှာပေါ့နော်အဲ့တော့ရှေးကိုဆက်သွားအောင်အိတဒေသန်တော့ဣဒ္ဓဒေသဣဒ္ဓတရာတတရာတို့ဤတောတအခရာဒီရှေ့မှာတော့မောမခရာဒီအမုဒ္ဒနေရာမှာဧကုန်းနဲ့ပြထားတယ်မှာဒီမှာကျတော့သရနှစ်ခုဖြစ်တဲ့အတွက်ကြောင့်ဣဒ္ဓဒေသလို့ဖြစ်သွားမောနေရာမှာကျတော့တောလို့ဖြစ်သွားအဲ့တော့ကာရိယမပါဘူးဖြစ်နေတယ်ကာရိယမပါကာရိယမပါဘူးဖြစ်နေရဆိုတော့သူရှေ့သို့ကိုကြည့်လိုက်တော့ဘာတွေ့လဲဆိုလို့ရှိရင်မှန်လို့တွေ့တယ်ဒါဆိုလို့ရှိရင်ဣတတရာတတရာတို့ရဲ့တအခါတာကိုပဲသပြမယ်ဘာကြောင့်ဘာဝိပက်နှောင်းတဲ့အခါဆိုတာမပါဘူးအဲ့တော့အဲ့ဟာလည်းပဲနိမိတ်ကလိုက်နေလို့ရှိတဲ့အတွက်ကြောင့်အနပုန်သကတန်သေမိသောဥစ္စာလိုက်နေလို့ရှိတဲ့အတွက်ကြောင့်သူလည်းပဲသိဝိပက်ကြောင့်သိဝိပက်ကြောင့်ဣတတရာတတရာတို့ရဲ့တအခါတာကိုသပြမယ်တဲ့ကဲဓမ္မတော်ဆုရင်တော့သုံးနဲ့ဆိုလိုက်ပါဦးမဖျားဧတတေသံတော်တိမ်မိတိဝိပတ်ကြောင့်အနပုံတကာနံနပုံလိမဟုတ်ကုန်သောဧတတေသံဧတတရာတတတာတို့ဤတောတအခရာတိတန်တအဖြစ်သူအပိစတိရောက်ဤဧတောသောစသည်တိပါဖျားဧတောသောစသည်နည်းအဲ့တော့ဧတတေသံကိုဧတတသူခွဲပြပြီပေါ့နော်ဒီမှာပေါင်းထားတဲ့ဥစ္စာလည်းပုတ်ဒီဖြည်ပြရပေါ့အိနတအိစေတေသံဒါဘဟုနာမပတ်နဲ့ပြရပေါ့အနဘုသကတ္တဆိုတဲ့နေရာမှာသူကဘဟုဖြစ်တဲ့အတွက်ကြောင့်နောက်ဝိသေသနာအထုပြုမဲ့ဥစ္စာလဲအနဘုသကနံလို့ဖြစ်သွားတယ်အဲ့တော့တောကိုတော့တကာရောဟိုမှာတော့မောမကာရောလို့ဖန်ကိုတကာရမပစ္စတိလို့လို့တယ်လို့ဒီမှာလဲတကာရမပစ္စတိဒေမိဝိပတ်ဒေမိအေသောပုရိသောအေသာအေတီအေသောပုရိသောဣဒ္ဓဧတိသောပုရိသောမာဧတိဣဒ္ဓဒေသမိတိကိမန့်ထံတဲ့ဣဒ္ဓတရာတတရာတော့မဟုတ်ဘူးတခြားသီဝိဘက်ဖြစ်နေရင်လည်းပဲဒီတော့စီရင်လို့မရပါဘူးဣတရတရာနဲ့သူပြတယ်ဣတရတရာရဲ့ပုံလင်ရုပ်တွင်ဧတိလေရုပ်တွင်နဲ့ပြတာပေါ့နော်ဣတရောပုရိသောဣတရာဧတိမာအနပုန်သကနံဆိုပြီးတဲ့စကလုံးသုံးတာနပုန်သကအဘဟုမလို့ဒီမှာလဲသူကအနပုန်သကနံဣတိပေါ့အနဘုံကနမိတိကိမန့်ထံနဘုံလင်မောပါဘူးဆိုတော့ဣဒ္ဓတရာကိုသူနဘုံလင်နဲ့သူပြလိုက်တယ်အေတံစေတံအေတံရူပံဆိုပြီးတော့အေတံစေတံအေတံရူပံဆိုပြီးတော့အာနဘုံလင်နဲ့ပြလိုက်တယ်တံစေတံတံရူပံဆိုပြီးတော့တတရာရဲ့နဘုံလင်ကိုကန့်ကွက်ပြလိုက်တယ်နဘုံလင်ဖြစ်နေတဲ့အတွက်ကြောင့်ဒီမှာတော့သပြုလို့မရပါဘူးလို့ပြော။ကဲဓမ္မတော်သားစေဩဒိဆိုအောင်။ဒီမှာဖျားဧတတေတံတောဧတတအိစီတေတံအနပုံတကနံတကာရောတကာရာပိစတကာရာမပိစတိတိမိဝိပတ်တိမိဧသောပုရိသောဧတာအိဋ္ဌိသောပုရိသောသာအိဋ္ဌိဧတတေတမိတိကိမထံဣတရောပုရိသောဣတရာအိဋ္ဌိအနပုံတကာနိမိတိအနပုံတကနမိတိကိမထံအေတံစိတ်တံအေတံရူပံတံစိတ်တံတံရူပံပါဗျာဓမ္မတော်စုဝေတော်ဝုဒိဆိုပါဦးတိမဗျာဣတတေတံတောဧတတအိစီတိတံအနပုံတကာနံတကာရောတကာရမပိစတိတိမ်မိဝိပတ်တိမ်မိဧသောပုရိသောဧတအိဋ္ဌိသောပုရိသောသာအိဋ္ဌိဧတတေတမိတိကိမတ်ထံဣတရောပုရိသောဣတရာအိဋ္ဌိအနပုံတကာနမိတိကိမတ်ထံဧတံစိတ်တံဧတံရူပံတံစိတ်တံတံရူပံမှာဖျားအဲ့တော့ဒါဆိုလို့ရှိရင်သီဝိပတ်ကြောင့်နပုံလေအနပုံသကနံနပုံလေမဟုတ်အိတတရာတတရာတို့ရဲ့တကာရောတအခရာကိုသကာရမပစ္စတိသပြုမယ်တဲ့အဲ့တော့သူနပုံလေမဟုတ်ဘူးဆိုလို့ရှင်အေသော
ေးသာဆိုပြီးတော့ဘုံလေးနဲ့ဘုံလေးရုပ်အသွင်နဲ့အဲ့ဣဒ္ဒသရာရဲ့ဘုံလေးရုပ်အသွင်နဲ့ဣဒ္ဒသရာအဋ္ဌိလေးရုပ်အသွင်ကိုပြလိုက်တယ်အဲ့တော့ဣဒ္ဒသရာတီးမယ်သီဝိဘက်သက်မယ်အဲ့တော့ဒီအေးသောဖြစ်ဖို့ဆိုလို့ရှိရင်ဦးဇင်းတို့ကဘာလို့ရောပဲလဲဆိုလို့ရှိရင်ဣဒ္ဒသရာအစိတ်တကိုသပြုယူပဲသပြုရဆိုလို့ရှိရင်အေးသဖြစ်သွားပြီသီကိုအောပြုမယ်ဆိုလို့ရှိရင်အေးသောဖြစ်မှာပေါ့ကဲဓမ္မိုက်ဒုံမြတ်ဆက်ပဲဒီမှာဗျာဧတောပုရိသောဧတောပုရိသောကိုဧတဧတတရာတိပထမဧကဝုတိဝိဘက်သက်တိဝိဘက်သက်ပြီးတော့ဧတတေတံတောဟူသောတုတ်ဖြင့်အဲတိဝိဘက်ကြောင့်ဧတဤတကိုတပြုလိုက်လို့ရှိရင်ဧတနဲ့တိနဲ့ဖြစ်သွား၏အဲကြတော့တောဟူသောတုတ်ဖြင့်တိဝိဘက်ကိုအောပြုဧတာနဲ့အောနဲ့ဆိုတော့တာတာဩတုကဲဧတော်ကပြီးပါဗျာ။ဒါမကြီးဒီကိုဩမြင်ကမှာအရှိရလေ။တာခွင်းခွင်းခွင်းချေကမှာခွင်းချေကမှာပေါ့ဗျာဒီမဗျာ။ခွင်းချေကဧတော်ပြီးရော။အဲ့တော့ဧတော်ရတယ်ဆိုလို့ရှိရင်သောကရအောင်ပေါ့နော်။တာသိပဲ။သောပုရိသော။ဒါမကြီးတော့သာဆိုရင်သောပုရိသောမှာပါတဲ့သောအမဖေဟာတောပုရိတော်မှာပါတော်တော်ကြတော်ကိုတလိန်တည်မယ်ဗျာတော်ကိုတလိန်တည်ပြီးတော့ခါကြတော့သူ့ကိုလည်းပဲတီဝိအနဲ့ပြီးတော့ကြောင့်လင်္ကတ်တိပထမဟူသောသို့ဖြင့်လင်းနေတဲ့ပထမဧကဝတိဝိပတ်တဲ့တိဝိပတ်တဲ့ပြီးတော့ရင်ဧတာတော်ဧတတေတံတော်ဟူသောသို့ဖြင့်အဲတဒရာကိုတပြုတဒရာကိုတပြုပြီးတဲ့ခါကြတော့ဟိုခုနအတိုင်းပဲသောတုံနဲ့တိဝိဘက်ကိုအောပြုပါမယ်ဗျာအောပြုပြီးတဲ့ခါကျတော့မှသခွင်းချေကတ်ပြီးတဲ့ခါကျတော့သောကပြီးပါဗျာသောကပြီးပါအဲ့တော့အေတာကတော့ तू ကအေတာဖြစ်အောင်ရင်လောရမှာပေါ့နော်အေတာနဲ့သိပဲအဲ့တော့အေတာမြတ်အေတာတရာတိအေတာနောင်အဋ္ဌိဇောရကအပစ္စည်းသက်တာခွင်းချေကတ်နဲ့ငဲ့သိသက်အဲ့ဒီမှာအေတာဖြစ်သွားအဲ့ဒီခါမှာမှတာကိုသပြုတိကိုခြေတယ်ဆိုလို့ရှိရင်အေသာပြီမှာပေါ့ဒါပေမဲ့ဦးဇင်းတို့ကအဋ္ဌိဇောရကအပစ္စည်းသက်နံငဲ့ဆိုတဲ့အပိုက်ကိုကြောပြီးတော့အေသာကိုအဋ္ဌိဇောရကပစ္စည်းသက်ပြီးသားအေတာပုံစံနဲ့ပဲအေတာပုံစံနဲ့ပဲတွေ့အောင်ပေါ့နော်မအေသာကိုအေတာလေးဒီပေါ့အဲ့ဒီကနေပြီးတော့တွေ့အောင်အေတာဒီအဋ္ဌိဇောရကအပစ္စည်းသက်ခွင့်ချေကံနံငဲ့အဲ့ဒီဟာမဆိုတော့ပဲလေအေသာကိုဧတာလေဒီလို့ဣတိဇောရကပစ္စည်းလက်ပြီးတဲ့ပုံစံနဲ့တွေ့အောင်တမိုက်တော်လေးတော့အင်းမဗျာဧတာကိုဧတာလေဒီဒီဝိနဲ့ပေးတော့ကြောင့်လင်ကတိပထမဟူသောတုတ်ဖြင့်လိန်နန္ဒပထမဧကဝုတ်တိဝိဘတ်တဧတာတေတံသောဟူသောတုတ်ဖြင့်နောက်တိဝိဘန်နောက်သောကြောင့်တကိုတပြုဧတာသောလောဘံဂါတိပိဟူသောတုတ်ဖြင့်တိဝိဘတ်ကိုခြေဧတာကပြီးပြီပါတမိုင်းတော်မီကောသာသာကြလို့ရှင်တာလေဒီမှာပေါ့နော်တင်ပါဗျာတာကိုတာလိန်ဒီတိဝိနဲ့ပေးတော့ကြောင်းလင်ငယ်တိပထမဟူတော့တော့ပြင်လေအနေနဲ့ပထမဧကဝုတ်တိဝိဘက်သက်ဧတတိတန်တော်ဟူတော့တော့ပြင်နောက်တိဝိဘက်နောင်တော့ကြောင်းတာကိုတာပြုပါဗျာအမ်ပြီးလို့ရှင်ဧတတော်လောဘံဂါတိပိဟူတော့တော့ပြင်တိဝိဘက်ကိုချေတာကားပြီးပါဗျာ။တာကားပြီးတိုက်တော်ဆိုရင်တော့ဒီမဗျာ။အဲဒီအမှုသားမောသားသုတ်စင်မှုနော်အေတာဒေသန်တော့သုတ်စင်မှုဝူဒီနှစ်ခုရဲ့ထူးခြားချက်ကဘာလို့မုတ်တမုတ်တဲ့ဣဒတိတန်တော်လို့ဗျာအဲအဲ့ဒီသို့မှာပါတဲ့ဝုဒိတစ်ခုရဲ့ထူးခြားချက်သို့ကိုပြောတာမဟုတ်တင်မဟုတ်အထူးနေအမှုတရာတို့ဟိုအရုထူးတယ်လေဗျာဣဒတိအဲ့ဒါရတော့သီလာလောတဲ့ဥစ္စာအဲ့မင်းကလေဘာထူးလဲဆိုတော့အပြုတ်တွေလည်းထူးတယ်လေဗျာ
အဲ့ဒါလေသူ့အပြုနဲ့သူ့သူ့တရားကြောင့်သူ့ပြုဖြစ်တယ်ဆိုတာဒါလူကြီးမှုပဲဆိုတော့ထူးတယ်လို့ပြောလို့တော့မရဘူးလေတင်မတင်မဝါလားဗျာဝါပါခြင်းမပါခြင်းဝီကက်ပြုတာနဲ့ဟောတင်မအမှုကမောပါရဲ့အပြုကဝီကက်ကပြုတယ်အိနာဒေဇန်တော်ရဲ့အာသာပြုကအမြင်နဲ့ပြုတယ်ဆိုတဲ့သဘောဖြစ်သွားအဲ့ဒီအဲ့ကြောင့်အမှုသတားရဲ့သီဝိပတ်မှာဆိုလို့ရှိရင်အသူ့အပြင်တခြားပုံစံရှိရမယ်ဆိုတဲ့သဘောပြောနော်မှန်ပါဗျဒီအိဒံတေသန်တော်ရဲ့သီဝိပတ်အိဒံသရာရဲ့သီဝိပတ်မှာဆိုလို့ရှိရင်ဒီသူပြောတဲ့ပုံလေးအဲ့ဒီလေးမှာဆိုရင်ဒီပုံစံပဲရှိမယ်ဆိုတဲ့သဘောပေါ့နော်တင်ပါဗျဒါလည်းတော့အဲ့တော့ဘာထူးလဲဆိုလို့ရှိရင်ဝီကက်မှာသာပြုနှစ်ခုကိုဝီကက်သာပြုနဲ့အမြဲသာပြုဒါထူးတယ်ပေါ့ဒါအဲ့ဒါကိုဆိုလို့တာပါအဲ့တော့အဲ့ဒါကိုမှတ်ခဲ့ပေါ့နော်အဲ့ဒါကိုအမှန်တားခဲ့ဦးပေါ့နော်အဒီနှစ်ခုကိုမှတ်တာခဲ့နောက်တတ်တော်နဲ့တတ်သဗ္ဗတန်နဲ့ကြာမှပြန်ကြည့်အောင်အဲတော့အိတ္တဒေသမီတိကိမနာအဲဣတရောဣတရတိသိတဲ့ဆိုမထူးဘူးပေါ့နော်ဣတ္တတရာမဟုတ်ဘူးဆိုလို့ရှိရင်ဒီတို့အရာမှာဣတရမှာတတော့ပါတယ်ဒါပေမဲ့ဣတ္တတရာတတ္တရာရဲ့တမဟုတ်တဲ့အတွက်ကြောင့်မပြုတ်ပါဘူးလို့ပြောတယ်အာနဘုသင်္ဂမိတိကိမန္တံနဲ့အိတံစေတံဣတ္တတရာလည်းမှန်တယ်အသီးဝိပန်လည်းမှန်တယ်ဒါပေမဲ့နှပုံးလေးဖြစ်နေတဲ့အတွက်ကြောင့်ဒီလိုနဲ့မပြုတ်ဘူးလို့ပြောတယ်အဲ့တော့သူ့ရဲ့ဟိုကတော့မထူးပါဘူးရူပသတိရတော့ဒါပေမဲ့လည်းအရူပသတိသုတ်စင်နံပါတ်211ပေါ့နော်211ဆိုတော့ဘယ်မှာမှာလဲဆိုလို့ရှိရင်102အာစာမျက်နှာနံပါတ်102ပြောတွေ့ပါပြီခင်ဗျာအဲတွေ့မနော်အဲ့တော့သူ့အပေါ်ကနေစကြည့်မယ်ဆိုလို့ရှိရင်အမတာသဒ္ဒဘေဒောတာတိဣဒါတဲ့အမသူကသောကိုတွေ့ဖို့အတွက်အစနေတဲ့အဲ့ဒီကနေခြီလိုက်တာပေါ့နော်တာတိဣဒိတာတာနဲ့တိနဲ့တိမယ်တဲ့အမဣဒ္ဒတေသန်တော်သူကိုဘာလိလိုက်လာလဲဆိုလို့ရှိရင်အနပုဇကတ္တနဲ့သီမိတိသံဣတိဟုတ်တယ်တေတဲ့အနပုဇကတ္တဆိုတဲ့စကလုံးသီမိဆိုတဲ့စကလုံးသံဆိုတဲ့စကလုံးလိုက်လာပါတယ်တဲ့ဣဒ္ဒတေသန်တော်သွားတော့မထူတော့ဘူးအရောဏကရောသကရမပစေတိမတ်တွေအရောရူပသတိမှာသိပြီးတော့အထူးဒီဒေးပဲဒီဘေးပဲပဲဆိုတော့အရောဒါဆိုလို့ရှိရင်ဦးဇင်းတို့ဒီတို့ပြီးစေပေါ့နော်နောက်တစ်သူသွားအောင်တတ္တဝါနတ်တံသဗ္ဗထာတဲ့တတ္တဝါအဲတတ္တတတ္တရာကိုနတ်တံဖန်ဆိုတဲ့နေရာမှာအခုကနတ်တံနဖြစ်နပြုမယ်လို့ဖြစ်သွားပါပေါ့နော်အရော तू ကလာပြီးသဗ္ဗထာဆိုတဲ့စကားလုံးသုံးလိုက်သဗ္ဗထဆိုအလုံးစုံသောလေတို့၌ဆိုတော့အဲ့ဒီအလုံးစုံဆိုတဲ့လေတို့၌ဆိုတဲ့ဥစ္စာမှာအကုန်သွားပြီပေါ့နော်လေနေမို့ဝိပပပါပြီဆိုတဲ့သဘောဖြစ်သွားအဲ့တော့တတ္တဝါနတ်တံသဗ္ဗထအမိုင်းတော်စုငယ်တော်သုံးနဲ့ဆိုပါဦးဒီမဖေရတတ္တဝါနတ်တံသဗ္ဗထသဗ္ဗထအလုံးစုံသောလေတို့၌တတ္တတတ္တာဤနတ်တံနာအဖြစ်သည်ဝါဝိကအာဖြင့်ဟောတိဖြစ်ဤနံစသည်တည်ပါဗျာနံစသည်လေးနဲ့အဲ့တော့အလုံးစုံသောလေမှာတတ္တရာကနာပြုတယ်ဒါသူဟွာဖွင့်တဲ့အတိုက်ပါပဲသူသူ့ဆင်အတိုက်ပါဘယ်ဟာမှမဖြစ်ဆွဲပဲနဲ့ဒီပဲယူလို့ရပါတယ်အလုံးစုံသောလေတို့၌တတ္တရာကိုဟွာဆိုတဲ့အတိုက်အချို့ပြုမယ်ပေါ့အမြဲဟိုအမြဲတမ်းတော့သူမဟုတ်ဘူးတခြားပြုတယ်ရှိပါတယ်ဆိုတဲ့သဘောပြောပါဘောနော်သူကြီးဟွာဖြစ်ထားတာမဟုတ်ဘူးလို့ပြောအဲ့တော့တတ္တကိုသူဒီပဲဖွင့်ပြတော့တတ္တသဗ္ဗနာမန္တတက္ကရတာတတ္တသဗ္ဗနာမန္တတက္ကရတာနတ်တံကိုနတ်တံဟောတိဝါကိုတော့ဝါပေါ့နတ်တံဟောတိဝါသဗ္ဗထကိုတော့လေကိန္သူလို့ဆွဲပြီးတော့သဗ္ဗထလေကိန္သူအဲ့တော့နာယတာယနာယတာယနန်တံနေတိနေသူတေသူနံမိတံမိနာဟိတာဟိနာဘိတာဘိအဲ့တော့အဲနဘတ်ဝုဒိရတော့လွယ်ပါတယ်တမိုင်းတော်သားဆိုဝုဒိဆိုလိုက်ပါဦးတင်ပါဗျာတတဝါနတ်တံသဗ္ဗထတတသဗ္ဗနာမတတကရတနတ်တံဟောတိဝါသဗ္ဗထလင်ကေတုနာယတာယနန်တံနေတေနေတုတေတုနမိတံမိနာဟိတာဟိနာဘိတာဘိပါဗျာအဲ့တော့
ဒီသဗ္ဗတ္ထကိုဝိဘတ်လဲအလုံးလို့ပဲယူဆထားလိုက်ပါနော်ဝိဘတ်လဲအလုံးပဲလို့ယူဆတာအဲ့တော့ तू ကဒီတကိုနာပြုမယ်တကိုနာပြုမယ်ဝိဘတ်အလုံးကြောင့်ဒါမဲ့ဟိုနာမပြုတာလည်းရှိမယ်နာပြုတာလည်းရှိမယ်ဝိဘတ်အလုံးမှာ तू ဝိဘတ်အလုံးမှာအဲ့ဒီတသရာကိုနာပြုနိုင်တယ်ဆိုတဲ့သဘောဖြစ်နေတယ်တပ္ပတ္ထအလုံးစုံသောလေအလုံးစုံသောဝိဘတ်အသပ္ပတ္ထမှာအလုံးစုံသောလေအလုံးစုံသောဝိဘတ်လို့ပြောပြမယ်ဝိဘတ်ကလည်းခုနှစ်သလုံးပါတယ်မှန်တယ်လေကလည်းလေသုံးပါလုံးမှန်တယ်ဒါမှမဟုတ်သူမပြုတ်နိုင်တဲ့ဥစ္စာရှိအဲ့ဒါကအစကပြောတယ်ဣဒ္ဓဒေသံတော့အဒါတသရာနဲ့ပဲဆိုက်တယ်ဆိုတော့ဣဒ္ဓဒေသံမှာတသရာကိုပဲယူပေါ့နော်ဣဒ္ဓကိုခဏဖြုတ်လိုက်အဣဒ္ဓဒေသံတော့မှာဣဒ္ဓဒေသံတော့နဲ့လုတ်တဲ့တတတာရဲ့အစီရင်ကဘဝိဘတ်လဲဆိုလို့ရှိရင်တမိုင်းတော်စုဝင်တော့သီဝိဘတ်ပါဗျာသီဝိဘတ်အဲ့တော့သီဝိဘတ်မှာတတတာကိုသူကအမြဲတမ်းဗာပြုမှာတာပြုတယ်မှာဗာပြုမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အဲ့ဒီဗာပြုတဲ့ဟာနှစ်နေရာရှိမှာပေါ့ပုံလင်းရဲ့သီဝိဘတ်ရဲ့84 84ရဲ့သီဝိဘတ်အဲ့ဒီနှစ်နေရာမှာအဲ့ဒီနှစ်နေရာမှာတော့နာအပြုမရှိအောင်ကြံတဲ့နေရာဆိုလို့ရှိရင်ရှိနိုင်တယ်ဆိုတဲ့သဘောကဲခိုင်းစင်စာကိုကြည့်အောင်ခိုင်းစင်စာအိုးနမနာဘယ်လောက်လဲ103 103မှာကြည့်လိုက်စာမနာ103မှာသူပြောတယ်ပုံလေးသီးပြီးပတ်မှာဘောလို့ပဲရှိတယ်သာပြုတသရာကိုသာပြုထားတဲ့ပုံစံပဲရှိတယ်84မှာသီ84မှာလည်းပဲသီဝိဘတ်မှာတသရာကိုသာပြုထားတာပဲရှိတယ်နာအပြုမရှိဘူးနာအပြုမရှိဘူးတမိုင်းဒွန်းနေစေဟုတ်တယ်နော်ဒီမှာဗျာဗျာခိုင်းစရာကိုတွေ့ပြီတွေ့ပါပြီဗျာ84ရုပ်စင်ဟန်ကအဲ့အဲ့တော့အဲ့မှာပုံလင်ရဲ့သီဝိဘတ်မှာလည်းပဲသာပြုပဲရှိတယ်နာပြုမရှိဘူးနောက်တခါအဋ္ဌိလေရဲ့သီဝိဘတ်မှာလည်းပဲသာပြုပဲရှိတယ်နာပြုမရှိဘူးအဲ့တော့အဲ့ဒီစာမျက်နှာရဲ့ကျန်တဲ့ဝိဘတ်လေးကိုကြည့်လိုက်တယ်ဆိုလို့ရှင်နာပြုသူကနာအမြဲတမ်းပြုရမယ်လို့မျိုးနာမပြုဘူးဆိုလို့ရှင်သူတအတိုင်းတော့ရှိမှာပေါ့လေတင်ပါဘူးနာပြုကြည့်လိုက်တော့အကုန်လုံးရှိနေမှာလို့နပုံးလေးမှာဆိုလို့ရှိရင်တော့တိဝိဘတ်မှာသူရှိတယ်ရှိတယ်နာအင်းတန်တဲ့ဟာမှာလဲဝိဘတ်နေမှာလဲအဋ္ဌိနေမှာလဲအကုန်လုံးရှိရမှာတင်ပါဗျာအဲ့ဒီအတွေ့အကြုံတန်တော့ဟာနတ်ထန်သဗ္ဗထသူဖြင့်အာနာမပြုနိုင်သောဝိဘတ်ကိုလှုပ်ထောက်ရဖြစ်ဆိုပါဆိုလို့ရှိရင်အိတဒေသန္တောဖြင့်အိတဒေသန္တောသူဖြင့်အဋ္ဌိလေပုံလေ၌ဣတိလေပုံလေ၌သီဝိဘတ်နှောင်းရာ၌တသရာကိုသာပြုဣတိလေပုံလေဤအတံဒေသံတော်သို့ဖြင့်သာပြုသောဣတိလေပုံလေသီဝိဘတ်၌တသနာတံသဗ္ဗထသို့ဖြင့်နာမပြုနိုင်ပါလို့ရေးရမှာပေါ့အဲ့တော့ဒီမှာဒီသဗ္ဗထဆိုရင်အလုံးစုံလုံးပြောပေမဲ့လေးသုံးပါလို့ရှိတာမှန်တယ်နာပြုလေးသုံးပါလို့ရှိတာမှန်တယ်ဝိဘတ်ခုနှစ်ဆွဲလုံးရှိတာမှန်တယ်သီဝိဘတ်မှာလည်းနှပုံးလေးမှာရှိတယ်ဒါပေမဲ့ तू မရှိတဲ့သီဝိဘတ်ကအဋ္ဌိလေအပုံလေသီဝိဘတ်မှာတော့အတ္တဒေသံတော်သို့ကအမြဲတမ်းသပြုမယ်လို့ပြောထားတဲ့အကြောင်းဒီလိုနဲ့နားမပြုနိုင်ပါဘူးလို့အဲ့လိုမှတ်ရမှာပေါ့နော်အဲ့တော့ဒီသဗ္ဗထမှာမှတ်ရမှာကမှတ်တစ်ပါးတစ်ခုရှိတယ်အဲ့ဒီမှတ်တစ်ပါးကအဋ္ဌိလေပုံလေရဲ့သီဝိဘတ်သပြုမှတစ်ပါးကျင်းသောလေကျင်းသောဝိဘတ်တို့၌တတရာကိုရန်ခါနာပြုပါသည်လို့မှတ်ရမှာပေါ့နော်အဲ့တော့သဗ္ဗတ္ထလေကိန္တုလို့ပြောပေမဲ့သူ့မှာကြံတဲ့အလုံးစုံမဟုတ်တာလေးကြံသေးတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တမိုင်းတွင်မျက်စိပဲရပြီလားသဗ္ဗတ္ထအရာမှာမပါဝင်တဲ့ရပါပြီဗျာမပါဝင်တဲ့ဟာကဟိုဟာဣဒ္ဓတိတံတော့တုံမှာပါတဲ့ပုံလိန်အဋ္ဌိလိန်မှာဆိုရင်တိဝိဘက်မှာတိဝိဘက်ကြောင့်မို့လို့တကိုသူကတပြုအောင်မှာမို့လို့နာမပြုအောင်အဲ့တော့ဥစဉ်ပြန်ပြောပြမယ်ဓမ္မကြီးပြောတဲ့စကားလုံးထောက်နေ
ဣဒ္ဓတိတံသောသူဖြင့်တသရာကိုသပြုသောပုံလေဣတိလေသီဝိပတ်မှတပါအာအဆိုရင်ရပြီအာတကယ်လို့သာမပြုနိုင်သောဆိုလို့ရှင်ဣတိလေပုံလေသီဝိပတ်တို့၌တကိုနာမပြုနိုင်ပါဘောသူမေးတဲ့ပုံမှာမတည်ပြီးတော့ဣဒ္ဓတိတံသောသူဖြင့်တသရာကိုနာပြုသောဣတိလေပုံလေသီဝိပတ်မှတပါအဲ့ဒါသဗ္ဗထရရပါတော့အဲ့တော့တသရာရဲ့လေသုံးပါလို့ဝိပတ်ခုနှစ်သလိုယူရမယ်ပေါ့ဒီသဗ္ဗထရဒါမဲ့တော့ဆုမေတော့ရနော်တင်ပါဗျာအဲ့တော့ရတယ်ဆိုလို့ရှိရင်ဒီသုံးကတော့အကုန်လုံးတော့မတွေ့တော့ပါဘူးနာနည်းနည်းကြည့်အောင်နာယတာယနာယတွေ့ရင်ရပါပြီနာယသည်တာယပါပဲတတိမဲဣတိဆိုတော့ကမြင်တယ်မယ်ခွင့်ချေကတ်မယ်ဆိုလို့ရှင်တာဖြစ်သွားပြီအဲ့တော့ဣတိလေပုံစံတွေ့တာဖြစ်တဲ့အတွက်ကြောင့်တာလီတီလို့ပဲဆိုမယ်ပေါ့နော်တာလီတီပြီးတော့ဟိုတတဝနတံသပ္ပဋ္ဌာနေတဝနာပြီမယ်အဲဒါမှဝိပတ်သက်ဦးမလေးနာသက်ပေါ့နော်နာပဲသိရမှာမျိုးနာဝိပတ်ဒီမှာဗျာနာဝိပတ်သက်ပြီးတော့ဆိုလို့ရှင်အဲ့ဒါကတာကိုနာပြီနာဝိပတ်ကိုအာရပြုခွင့်ချေကံနာရပြီပါမယ်ကဲတမိုက်တော်သန်းဆွေပဲနာရတွက်လိုက်ပါဦးနာရကိုတာသရာတိတာသရာတိပြီးရဲ့ခါကြတော့ဟိုနာဆိုတော့ယင်အေနာဟိဆိုတော့တတ္တရာဧကဝုနာဝိပတ်သက်တတဝနတံသဗ္ဗထဟုသောသုံးဖြင့်တာကိုတာဤတာကိုနာပြုဆိုတော့ယင် तू आले ချစ်ရလဲနာဖြစ်တယ်နောက်ကဝိပတ်သက်တာလဲနာပဲနာနာနှလုံးဖြစ်နေရောအဲ့တော့နာခွင်းအာကျွင်းမယ်အာကျွင်းပြီးတော့ရင်အာကောဟုသောသုတ်ဖြင့်အာကိုဂအမိမဲ့ပါမယ်မဲ့ပြီးတဲ့ခါကျတော့ဂတောနာဒီနံဟုသောသုတ်ဖြင့်နာကိုအာရပြုနောက်တရလောဘချင်းနေပရံကနာယကပြီးပါဗျာနာယကပြီးအဲ့တော့လဲပါတယ်နာယတာယနန္တံဒေတိမတွေ့တော့ဘူးပေါ့နော်နေစုတေစုနံမိနံမိတမိုင်းတို့မြတ်ဆက်ပဲနံမိဒီမှာဗျာနေမိနေမိဆိုတော့တပေါ့အဲ့မောနမတပဲဒီရမှာနော်ဗျာတပဲဒီရမယ်လေတပဲဒီပြီးတော့မိမိရကြတော့ဘောဘကဒီဒီဟွာဟွာမိမိပြုတ်ထားလားမသိအဲ့မိမိတကယ်မိပြုတ်တာဘာဘူးပဲตมะหิตมัยเนี่ยหมาบี้มิวะเอตมะโกหมาตมัยตมัยบ่เปียตมัยตมัยตมัยเออแกตะตระดีตมัยวิบัติตะตะมีเอกโกตมัยวิบัติติมะเพียงนาแนมิแนมิโกหว่าตะตระดีตะตะมีเอกโกตมัยวิบัติตมัยวิบัติตมัยวิบัติပြီးတော့ตัตตะวาณัตตันตัปปะทะหูโตตုတ်ဖြင့်တဒတာကိုနာပြုနာပြုနာပြီးသွားပြီဟောတမိန်ကိုကြတော့မိတုလိုက်ရုံပဲဗျာနော်တမာဟိတမိန်နဲ့မှာပြီးမိွားဥသောတုတ်ပြီတမိန်ဝိဘက်ကိုမိပြုမိပြုလိုက်ခြင်းနာနဲ့ဟိုကမိနဲ့ကပ်ပြီးသွားပြီဆိုတော့နာမိကပြီးပြီပါဗျာနာမိကပြီးပေါ့နာမိကပြီးအဲ့တော့ဒါဆိုလို့ရှင်တော်ဦးဇင်းတို့ဒီမှာလဲပဲရုပ်တွက်ကတကုနာပြူတာပေါ့အဲဝိပတ်တဲ့ဝိပတ်တဲ့မှာပြူတာလည်းရှိသလိုမပြူတာလည်းရှိသလိုဆိုတော့အဲ့တော့သူကပြတာပေါ့နော်နာမိတံမိအဲ့တော့တမိမှာဆိုလို့ရှိရင်လည်းနာရောတာရောပြတာတယ်တနာမပြူဘူးဆိုလို့ရှိရင်တအရှိတိုင်းနဲ့တံမိလို့ရှိမှာပေါ့နော်နာဟိတာဟိနာမိတာပြီးပေါ့အဲ့တော့ဒါဆိုလို့ရှိရင်ဒီကိစ္စရတော့ဘာမှအထုတွေမှတ်စံမလို့ဒါပေမဲ့သဗ္ဗထမှာတော့သူမပါတဲ့ဝိပတ်လေးကိုတော့ဣတတေသံတုံးတယ်ပေါ့ချိတ်ဆက်ပြီးတော့မှတ်ခက်လိုက်ပေါ့နော်အဲ့တော့ရူပသတိကနှစ်တင်းနှစ်တော့အဆမင်းနာအစာတရားနှစ်မှာပဲမဟုတ်နော်တသောနဲ့ဣဒ္ဓတေသံတော့ရဲ့အောက်မှာပဲတမနာမကန္တာဣတော်တက်ကန်နေစာတပနန္တရာရဲ့ဣတော်ဟိုရှေ့သွားနေပြီးတော့တသရာလိုက်မယ်နန္တန်ဟောဒီတပတ္ထလေကေသူနေတေနန္တနေတေနေနာတေနာနေနေပြီဒေဒေပြီသူမှလည်းခုထွေဒီမှာတော့တက်ရိုက်ပါမရှိပါနော်အဲ့တော့သူမှယောဂဝိပါတကူရှိတယ်ပေါ့နော်အဲ့ဒီယောဂဝိပါကတော့ဒီမှာတော့မပြသေးဘူးပေါ့နော်ထားလိုက်တော့အဲ့ဒီယောဂဝိပါကတော့အဲ့တော့ဒါဆိုလို့ရှိရင်ရူပသတိပါလဲလောလောဆယ်တော့ဒီမှာတော့
ထူးတွေမမှန်တဲ့ပုံပေါ့နော်ယောဂဥပါဒတစ်ခုတော့ရှိတယ်အဲယောဂဥပါဒကဒီမှာတိုက်ရပြပြစရာမရှိသေးတဲ့အတွက်ကြောင့်အဲ့ဒါတော့ခြံထားခဲ့လိုက်အောင်ပေါ့နော်အဲ့တော့နောက်တစ်သို့သွားအောင်သသမာသသမာသမေသန္တာသောတံကဲအမိုက်တော့စုရတော့သုံးနဲ့ဆိုပါဦးဒီမှာဖေကသတမသမိန်တန်တာသွတ်တန်သတမသမိန်တန်တာသူသဝိဘသမဝိဘသမိန်ဝိဘတန်အပြုတာအပြုလိုကြောင့်တပတ်ထအလုံးစုံသောလိန်တို့၌တတတတတာဤအတံအဖြစ်သည်ဝဝိကအဖြစ်ဟောတိဖြစ်ဤအတ္တအတ္တမအတ္တမိန်အတံအတ္တဟုတည်တည်ပါဖေကအဲ့တော့ဒီမိုက်ဒါဆိုလို့ရှိရင်သုံးနဲ့ဆိုပြီးဆိုတော့ဒီသုတ်ဆင်ကိုပုတ်ဖြတ်ပြပါစေဘယ်လိုပုတ်ဖြတ်မှာတသမသမိန်တန်တာသူ့နဲ့အတန်နဲ့ပါဗျာအတန်နဲ့ပေါ့နော်နှစ်ပုတ်ပဲသူဖြတ်သွားတယ်မှန်ပါဗျာဟုတ်သမသမိန်တန်တာသူ့အတန်ပေါ့အဲ့တော့ဘယ်သုံးနဲ့ပုတ်ဆက်တာလဲဝမောတုတန်တာဝမောတုတန်တာနဲ့ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်နမိတ်၅မျိုးကြောင့်ပေါ့သသမသမေသနာနမိတ်၅မျိုးကြောင့်အတန်အပြုမယ်တဲ့ဘာကိုဆိုတာမပေါ့အဲ့တော့ဘာကိုဆိုတာကဲရှေ့ကဆွဲခေါ်လိုက်တော့တဲ့အဲ့တော့ဘာပဲလဲဆိုလို့ရှိရင်တသရာပဲပေါ့နော်တသသူပဲနေတသရာရဲ့တအခရာကိုပဲအပြုမယ်ပေါ့ဒါပေမဲ့သူကတသောဏတသပဲဆိုတဲ့အတိုင်းဝါပါไกลละบ่เนาะอชุปุ่มแหมบ่เออถ้าสมมุติเช่นตัตตะตัปปะนามะตะตะการะตะถ้าชื่อตัวอ่ะแหมเนาะเออตูอ่ะตะสิทธิ์เตเตตะโหลขึ้นมาสมมุติตัปปะเทวะဆိုแล้วสกะลงมาแทบไปตาเนาะตัตตะตัปปะนามะตะตะการะตะตัปปะเทวะอัตตังกะอัตตังโหติวาเออวาแล้วชื่อตัวนี่ไล่ล่ะบ่เนาะวีแคสเลยตะบ่อัตตังโหติวานิมิ5မျိုးကိုตะตะมาตะเมตันตาอิสิเตตุตัปปะระลิเกตุသသမသမေသန္တာအစ္စေတေသူသဗ္ဗတ္တလေကေသူအသတ္တသအသမတ္တသမအသမေတ္တသမေအသံတ္တသအသတ္တသတက္ကရတိတိကိမတံဟိုသံပြုသာပြုတော့ဟုတ်တယ်ဒါပေမဲ့တက္ကရမဟုတ်တဲ့အတွက်ကြောင့်ဒီစုံနဲ့စီရင်လို့မရပါဘူးလို့ပြောတယ်အမုသအမောအမုသံအမုသအမုသံမဟုတ်လားဦးစင်းဒီမှာအစာနည်းနည်းပြတ်နေတာအမုသံပဲပြရမှာအမုသဖြစ်အမုသလားတမပုတ်တံပါဗျာတမပန်ပါဗျာတည်တင်ပါတယ်ဗျာအမုမှန်ဖြစ်ရမယ်ထင်တယ်နော်ဥစဉ်စာမှာတမပန်ဗျာတည်နိုင်မယ်နော်ဗျာအဲတည်လိုက်ဆိုတပီတော်လို့စာဟုတ်တော့အမုတန်ပဲသမေသန်လာတည်တင်လက်ဆောင်မှာအမုတန်ဗျာဟမ်လက်ဆောင်မှာအမုတန်ပဲဗျာအမုတန်ပါနော်တည်ကစီပန်မှာလည်းအမုတန်ပါပဲတို့အမုံမှန်မှန်လေးဆောင်တာဖြစ်နေ။အင်း तू ကနှစ်ဖက်စလုံးကဒီတက်ယူဆရတယ်ဆိုရင် तू ကမှန်နိုင်တယ်။အမုံသားဆိုလို့ရှင်တယ်။မှန်နေ။ဒီဟာကိုသာဝိဘက်ကိုသာပြုတ်ရပါဘဝိဘက်ကိုပြုတ်ထား။ဓမ္မတော်သမေသာနဲ့သမေသာနဲ့သန်သာသန်သာအဲ့အဲ့တော့သာပြုတ်ရပါလေ။သာဝိဘက်အဲ့တော့သာဝိဘက်ကိုဟိုမှာသာပြုခြင်းအဲသာပြုခြင်းမပြုခြင်းနဲ့တွဲပြီးတော့ပြတယ်လို့ဒီလိုယူဆရင်လေအမုသအမုသအဲ့အဲ့တိုင်တိုင်သူကရနေပြန်ရောအဟိုဒါလေးကွဲပြီးတော့ပြတော့နောက်တစ်ခုကမသံပြုသာပြုကိုတွဲပြီးတော့ပြခြင်းနဲ့တွဲကြအမုသံအမုသလို့လေအဲ့အဲ့ဒီဘက်ကကြည့်ရင်လေမှန်တယ်ရောပေါ့နော်အဲ့တော့ तू ကအဓိကဒီမှာပြလို့ခြင်းအဲ့ဒီသံသာတွေသတွေသာတွေမဟုတ်ဘူး तू ကဒီတသရာမဟုတ်တဲ့အတွက်ကြောင့်တသရာตาไอ้คราวมาบาได้ตะดาหมดลูกไม่ปิ้วอ่ะวุสุดะตะโบပြောတာဗောနော်သူအဲ့မှာတော့တခြားရုပ်ထုတ်ပြတာတော့အများစွာဖြစ်နိုင်တယ်ဗောနော်အများစွာဖြစ်တယ်အဲ့တော့အာဟိုကနေပဲဟိုလက်ဆောင်ကအမုတ်မှန်နဲ့လုတ်တာဆိုတော့ဥစဉ်တို့အမုတ်မှန်ပဲလောလောဆယ်လုတ်လိုက်အောင်ဗောနော်အမုတ်မှန်လို့ပဲမှတ်တက္ကရတိတိကိမတံအမုတ်မှန်အမုတ်သာဣတေသူတိဣတေသူတိကိမတံနေသူတေသူဣတေသူတိဆိုတာဒီနိမိတ်၅လုံးကိုသူကသသမသမေသံသာသူတိသံသာသူတိသံသာသူတိကိမတံလို့အဲ့လိုမျိုးအရှိဆုံးနေရမှာဆိုလို့အဲ
နိမိတ်၅ခုကိုသူကအိဋ္ဌသနာနဲ့ညွှန်လိုက်တာအေတေဒီတိကိမန်ထံနေသူတေသူဒီ၅လုံးမဟုတ်ဘူးဆိုလို့ရှိရင်တော့တတရာဖြစ်စေအောင်တော့အပြုလို့မရပါဘူးဆိုတော့သူပဲနှောင်းတဲ့အတွက်ကြောင့်အဲသူကမအေသူတို့ဒီလိုမျိုးမရှိနိုင်ဘူးလို့သူပြောပါတော့နေသူတေသူပေါ့နေသူတေသူကဲဓမ္မတော်လားဆိုရင်ကျမဖေဟာတတမာတမိန်တန်တာတွတ်တံတတတပနာမတတကရတတပတိဝအတံဟောတိဝသတမာတမိန်တန်တာအိစီတေသူတပတ္ထလင်ကေသူအတတတအတမာတတမာအတမိန်တတမိန်အတံတတံအတာတတာတကရိတကရတိတိကိမထံအမုတ်တံအမုတ်တာဧတေတွေတိကိမထံနေသူတေသူပါဗျာနေသူတေသူတပိုက်နှလုံးတော့တစ်ခေါက်ဆိုပါဦးသမဗျာသတမသမိန်တန်တာတုတံတတတပနာမတတကရတာတပတိဝအတံဟောတိဝသတမသမိန်တန်တာအိစေတေတုတပထာလင်ကေတုအတတတအတမသတမအတမိန်တတမိန်အတံတတံအတာတတတကရေတိတကရတေတိကိမထံအမုတ်တံအမုတ်တာဧတေတွေတိကိမထံနေတုတေတုပါဗျာနေတုတေတုအဲ့တော့ဒါဆိုလို့ရှိရင်တော့ဒါသံသမာသမေသံပြုသာပြုဆိုတဲ့နိမိတ်၅မျိုးကြောင့်ရှေ့မှာရှိတဲ့တကိုယံကအပြုမယ်အဲ့တော့ဒါဆိုလို့ရှိရင်သဆိုလို့ရှိရင်ဒီသပြုသကြောင့်တတရာကိုအပြုတာလည်းရှိမယ်မပြုတာလည်းရှိမယ်ပေါ့အဲ့ဒီအတွက်ကြောင့်သူကအတ္တတ္တလို့သနဲ့သက်ဆိုင်ပြီးတော့သူထုတ်ပြတယ်ပေါ့နော်အတ္တတ္တဆိုအဲ့တော့ကဲအတ္တရတယ်ဆိုလို့ရှင်တတ္တဝါရပြီးသားဆိုတော့အတ္တအတ္တဓမ္မိုက်ဒုံမီကိုအတ္တဓမ္မဖေယအတ္တဆိုတော့ရှင်ဖေယအဲ့ဒါကြတော့အတ္တတကိုတကမောတင်နေလားအပုံလိန်ပေါ့နော်ဖေယဟင်းဓမ္မဖေယအတ္တကိုတလိန်ဒီအာဟုရေအနက်ပေးသောကြောင့်တမရာနိသရုတ်တိဟုသောတုတ်ဖြင့်တမရာအနက်၌သရုတ်တိဧကဝုတ်ကဝိပတ်သက်တတဝါနတ်တန်တတတမသမိန်တန်တာတွတ်တန်ဟုသောတုတ်ဖြင့်နောက်တာဝိပတ်နောင်သောကြောင့်တတတာကိုအပြုပါဗျာတာကမောတေဟုသောတုတ်ဖြင့်နောက်တာဝိပတ်နောင်သောတောင်ရှိ၌တအခလာလာအတ္တကပြီးဤပါဗျာအတ္တကဒီပေါ့အဲ့တော့ဒါဆိုလို့ရှိရင်တော့အတ္တမှာမှလည်းတမသက်ပြီးတော့တကိုအပြုပဲဆိုတော့ဒီရုပ်မတွေ့တော့ဘူးပေါ့နော်အတ္တမီလည်းမတွေ့တော့ဘူးအဲ့တော့အတ္တံအမိုက်တော်ဇူဝင်တော့အတ္တံအတ္တံသံပြုကသံပြုကသံပြုတဲ့သို့ကဘာသို့တို့ကပတော်တမိန်တာနံတန်တာပါဗျာကပတော်တမိန်တာနံတန်တာဒါဆိုလို့ရှိရင်သံပြုသည်ဘယ်လီမှာလဲလို့ပြောရင်ဝါ84ဒါဆိုလို့ရှိရင်ဒီအတတိယမှာလားတတိယမှာလားဆိုတော့တတိယမှာတတိယမှာပေါ့နော်တတိ80ဆိုတော့ကအပစ္စည်းသက်အဲအဲ့လား80ဆိုတော့ကအပစ္စည်းသက်80ဆိုတော့ကပစ္စည်းပစ္စည်းဆုံးရှိတဲ့ပို့မို့လို့မလို့နန်ငယ်ပေါ့နော်စသရာနဲ့နန်ငယ်အဲ့တော့အဲ့ဒါလေးမဆိုတော့ဘယ်နဲ့တာသရာလေးဒီသမယဝိပတ်လေလို့ဒီလိုလို့ပေါ့ကဲတမိုင်းတွေ့လိုက်ပါဦးအသံဟိုမိမနိုင်တမဗျာအတန်ကိုတာတတာဒီ၌ဟူ၍အနက်ပေးသောကြောင့်ဩဃတိတတ္တမိဟူသောတုတ်ဖြင့်ဩဃတာအနက်၌တတ္တမိဤကောသမေဝိပတ်သက်အာကိုဟူသောတုတ်ဖြင့်အာကိုကအမိမေအတသမသမေတန်တာတွတ်တန်ဟူသောတုတ်ဖြင့်နောက်သမေဝိပတ်သောကြောင့်တာတတာကိုအပြုအပြုဒီမှာကသမေကြောင့်တာကိုအပြုလို့ရင်းကိုပြတာမို့သံပြုကြောင့်တာကိုအပြုတ်လို့ရင်ရင်သံပြုတ်လိုက်အမေကိုသံအရင်ပြုတ်ရမယ်တော့တင်ပါဗျာအစကပတော်သမိန်တန်လန်းတန်တာဟူသောတုတ်ဖြစ်အမ်ပနောင်မနှောင်းသောသမိန်ဝိဘက်ကိုသံပြုပြီးဟိုအလုပ်ရမယ်ဗျာရတ္တပြုရမယ်ဂောရတ္တလာမယ်နော်ဂောရတ္တဟုတ်တယ်ဒီမှာဂောရတ္တဂောရတ္တဟူသောတုတ်ဖြစ်နောက်သံပြုနှောင်းသောကြောင့်ရှေးအာတရကိုအရတ္တပြုအတန်ကပြီးပါဗျာဟမ်စရလာရအောင်မယ်တမိုင်းတင်ပါအစင်ကြောင်းလာဖေဟာစစ်မှန်ပါအိမတတ်တတ်သာ
ပြုတာပါသူကဖြစ်ဘူးပြုတာပါသူကဖြစ်ဘူးတာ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 
do tami ta nan tan ta hu do tou phi pa nau ma nau ka nau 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 do tami vibhak ko tan pyu pi wa le ta tama tami tan ta twat tan hu do tou phi nau tan pyu nau do chaung she ta ta da ko a pyu ra tan tan pyu so da ne ya no ya ba le she nau na ba no ma chi ba ya le ta ko a pyu lai pi do ma โคระตันหูโตตุเตมะอสุโคระตันอยู่ไหนมาโคระตันโคระตันหูโตตุเพนอกตันปิวนองโตจองชิอากูอระตาปิวตัตมะตะเมนตันตาตั่วตันหูโตตุเพนอกตันปิวนองโตจองชิตะตะดากูอาปิวตันกาปิบาเพียเฮ้ทำไมอาตันไม่ใช่ดีเลยอาตันไม่ผิดดีอยู่ดิไอ้ไอ้เฉยมาตันตันดีกว่าวะสนิทุสะเนี่ย နောက်တန်ပြူကြောင့်ရှင်းနိုင်သလားပါလေသလားအောင်ဖတ်တလုံးကြောင့်ပြပါပြီဘာလို့ကြံနေလဲသာသာတွေကဝစနေသူစာပဲနော်တင်ပါဗျာတင်ပါဗျာဒီကဝစနေသူတော့ပြပါနောက်တန်ပြူကြောင့်ရှင်းနိုင်သလားတင်ပါဗျာသလားပါဒါဆိုလို့ရှင်သာသန်သူကံအသန်ပြူအဲ့တော့အသန်ရပြီဆိုလို့ရှင်တက်သန်ပါလားဒီတိုင်းပဲကဲတက်သန်ကိုတက်သန်ကိုတမိုက်တော်မြတ်စေပဲတက်သန် ဒီမှာဗျာတက်တန်ကြတော့တောက်အပြူရတော့ပေါ့ဗျာမပြူရတော့အဲ့တစ်ချက်ပဲကျန်တော့ဆိုတာတူတူပဲဟောဒီမှာဗျာတက်တန်ကိုသူကလဲတာတာတာဒီတတ္တမီဧကဝုတ်တမိန်ဝိဘက်တက်တမိန်ဝိဘက်တက်တမိန်ဝိဘက်တက်ပြီးတော့ဟိုတာဆိုတော့အဲ့ဒါဆိုရင်အာကောဟူသောတုတ်ဖြင့် အာကိုကားအမိမဲ့အမဲ့လည်းပြီးလည်းပြီးရောမဲ့လည်းပြီးလည်းပြီးတော့တမိန်ကိုတန်ပြူအောင်မယ်နော်ဗျာပြူရမယ်တမိန်ကိုတန်ပြူတာကြတော့ဟွာဂဘတော်တမိန်ဒါနဲ့တန်တာဟူသောတုတ်ဖြစ်တမိန်ဝိဘက်ကိုတန်ပြူတမိန်ကိုတန်ပြူလည်းပြီးလည်းပြီးရောမတ်တာပြူအဟောဟောဟောဟွာဂောရတံဟူသောဒီမှာဗျာဂောရတံဟူသောတုတ်ဖြစ် ဟွာအာကိုအာရတပြုအာရတပြုအတဘာမှလုံးစီရမလို့ဆိုတော့အဲ့တနဲ့အနဲ့ဆိုသူကတဖြစ်သွားပြီနောက်ကတန်ဆိုတော့နောက်ကတလာမှာဗျာအင်းတန်တာတွေကဝစနေသူစားဟူသောတုတ်ဖြစ်နောက်တန်အပြုကြောင့်တလာအဲတက်တန်ကပြီးပါဗျာဟုတ်တယ်တက်တန်ကပြီးဟုတ်ကဲ့အဲ့တော့အဲ့တန်ရတယ်ဆိုလို့ရှင်ဘာရမှာလဲဆိုလို့ရှင်အာသာရမှာ အဲ့တော့အဲ့တန်နဲ့အဲ့သာတော်တော်စီဘာပဲထူတော့အဲအဲ့တန်နဲ့အဲ့သာမှာကတော်ရင်လေကပါတော်သမိန်သန်တန်တန်နဲ့တာကိုတာပြူရမှာပဲထူတာကိုတာပြူတာပဲထူတယ်ကျန်တဲ့ဥစ္စာအကုန်လုံးတူတူရတော့နော်တမိုင်ဟုတ်ပါရဲ့ဗျာအဲ့တော့ဒါဆိုလို့ရှင်မဆိုတော့ပါဘူးတက်တာလဲဒီတိုင်းပဲပေါ့နော် အဲ့တော့သမေကိုသာကိုသာပြူတာပဲထူတယ်ကျန်တဲ့ဥစ္စာလေးအကုန်လုံးတူတူပဲတာလေးတီးပြီးတော့ပဲသွားမှာပေါ့နော်အဲ့တော့တက္ကရာတိတိကံတသရာမဟုတ်ဘူးဆိုလို့ရှင်လည်းအမုတ်သံပါသူအပံပြူသာပြူနဲ့သွားရပဲပေါ့နော်အဲ့တော့ဒါလည်းယုံမထူပါဘူးပေါ့နော်ထူကြိုက်မခဲဘူးအေတေတိကိမန့်တန်နေစုတေစုမှာတတည်ပြီးတော့တကုနာပြူသူသွားကတော့အိနဲ့အေပြူတယ်ဆိုလို့ရှင်နေစုတေစုပြီးမှာပေါ့နော်အဲ့တော့ဒါဆိုလို့ရှင
ယ်အဲ့တော့ရူပတ္တိ213နဲ့စာမျက်နှာ102ပေါ့သုံးစင်နံပါတ်113စာမျက်နှာဆိုလို့ရှိရင်တော့102အဲ့တော့သူ့မှာတော့တသဝနန္ဒသဗ္ဗတ္တိဝတ္တေအဲ့တော့တသသဒ္ဓါရီသဗ္ဗသတသသဒ္ဓါရီသဗ္ဗထသဒ္ဓါရီလိုက်တယ်ပေါ့အဲ့တော့အတ္တဟောတိဝါဝစနေသုသဗ္ဗထလေကေသုအတ္တနန္ဒတသအဲ့တော့သူ့မှာလည်းသူ့အဖွင့်မှာလည်းဘာမှထူးချင်းသူရူပတ္တိမှာထူးထွေမရှိဘူးပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ကစ္စည်းအတိုင်းမှန်ထားလိုက်ပေါ့နော်သူဖွင့်ဆိုချက်
ကဲကဲအာမရှိတဲ့အတွက်ကြောင့်ရူပသတိမှာလည်းအာပြောတော့ပါနော်အဲ့တော့ကျန်တဲ့ကျန်တော်ကိုကျန်တဲ့အီမန်တတ္တသဆောက်ကိုတော့နောက်ရမှာပေါ့အောင်ပါနော်အဲ့တော့ဒီနေ့တော့ဒီမှာပဲရထားအောင်